အားလုံးမင်္ဂလာပါဒီနေ့ကတော့ Realme ကနေမြန်မာပြည်ဈေးကွက်ထဲကိုနောက်ဆုံးဝင်ရောက်လာတဲ့ Realme 10လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Realme 10မှာအဓိကတိုးတက်လာတဲ့အချက်တွေအနေနဲ့ကတော့ MediaTek Helio G99 ပါဝင်လာတာဟာရခင်မျိုးဆက် Realme 9ထက်ပိုကောင်းတဲ့စွမ်းဆောင်ရည်တွေကိုရရှိနိုင်မှာဖြစ်ပြီးကင်မရာအနေနဲ့ဆိုရင် ultra wide lens မှာပါလာတာ security ဘိုင်းအတွက် under display fingerprint မှုန့်တော့ဘဲနဲ့ side mount fingerprint ပဲပါလာတာဟာ Realme 10ရဲ့ဒါဝိတ်လျှော့လိုက်တဲ့အချက်တွေပေါ့ display ဘိုင်းအနေနဲ့ကတော့ 6.4 inch super AMOLED display ကိုအသုံးပြုပေးထားတာဖြစ်ပြီးတော့ peak brightness 1000 nit touch sampling rate 360 Hz ပါဝင်လာတာကတော့ကောင်းမွန်လာတဲ့အချက်ဖြစ်တယ် 9000 mAh battery 33W super boost ချက်ကလည်းလုံလောက်တဲ့အနေအထားမှာရှိတယ်ကင်မရာဘိုင်းအနေနဲ့လည်း Realme 9တုန်းကလို travel camera setup မဟုတ်တော့ဘဲနဲ့ dual camera setup 15 megapixel main camera 2 megapixel depth sensor ပဲပါဝင်မှာဖြစ်ပြီးတော့16 megapixel selfie camera ပါဝင်မှာဖြစ်ပါတယ် color design အနေနဲ့ကတော့ Realme တို့ထုံးစံတိုင်းသူ့ရဲ့ back ကပါအသားနာမှာအသုံးပြုထားတဲ့ gradient texture reflection တွေအလင်းဆက်ပုံစံ design တွေကတော့ဆွဲဆောင်မှုပြည့်ရှိတဲ့အနေအထားမှာရှိပြီးတော့ဖုန်းရဲ့အထူအနေနဲ့ 7.95mm ရှိပြီးအလေးချိန်လည်း 198g ပဲဖြစ်ပြီးတော့တော်တော် design အသားနာလှပတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်အပြင်မှာဘယ်လောက်အနေထားထိလာတော့အတူတူ unboxing လုပ်ပြီးကြည့်လိုက်ရအောင်ပါRealme 10 RAM 825နဲ့လာပါတယ်ဒါ guide cat လောက် silicon thin injector 33W charging က type C ကျိုးလို့ပါပါမယ် Realme 10ရဲ့ back ကပါအသားနာလေးပါ plastic back plastic frame ကိုအသုံးပြုပေးထားတယ်ဆိုပေမဲ့နောက်ကသုံးထားတဲ့သူ gradient texture တွေဒီအလင်းဆက်ပုံစံနောက်ခံ back ကပါဟာတော်တော်လေးကိုလှတာကိုတွေ့ရမှာဖြစ်ပါတယ်။ကာဗာအနေနဲ့ကတော့အရင်မခုံထားဘဲနဲ့ flat design ကိုပဲသုံးပေးထားပါတယ်။ကျွန်တော်ဒီမှာ15 megapixel AI camera ဆိုပြီးရေးပေးထားတယ်။ main sensor အနေနဲ့15 megapixel 2 megapixel depth sensor ပါမယ်။ flash mili ပါမယ်ပေါ့။ battery 9000 mAh ပါဝင်ပြီးဖုန်းရဲ့အထူက 7.95mm ပဲရှိတယ်။အလေးချိန်အနေနဲ့ 198g ပဲရှိတယ်ဖြစ်တဲ့အတွက်တော်တော်ပေါ့ပေါ့ပါကင်လို့ရတဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်တယ်။အပေါ်ဘက်မှာတော့ကျွန်တော် mic port ပါမယ်။ဘေးဘက်ချမ်းမှာတော့ volume up down power button မှာပဲ fingerprint ပါမယ်အောက်ဘက်ချမ်းမှာတော့ speaker type C port mic 3.5mm audio jack port ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့ SIM slot လေးထည့်ပေးထားပါတယ်ဒီဘက်ချမ်းမှာတော့16 megapixel selfie camera ကိုတက်ဆင်ပေးထားပြီးတော့ display အနေနဲ့ 6.4 inch super AMOLED 90Hz refresh rate ကိုအသုံးပြုရမှာဖြစ်ပါတယ်မျက်နှာပြင်ရဲ့အကျန်းခံနိုင်မှုအတွက် Corning Gorilla Glass 5ကိုထည့်ပေးထားတယ် Realme 10မှာအတိုးတက်လာဆုံးအနေနဲ့ကတော့MediaTek Helio G99 ကိုအသုံးပြုပေးထားတာဖြစ်ပါတယ်။ SIM card က 3card slot ဖြစ်ပြီးတော့ SIM card 2card memory card ပြိုင်တူထည့်သွင်းသုံးပြုနိုင်မှာဖြစ်ပါတယ်။ Side mount fingerprint ပါဝင်ပါတယ်။ကျွန်တော်ဒါ Realme 10လေးကိုမြင်တွေ့ရမယ့်အနေထားပါ။သူ့ရဲ့ peak brightness အနေနဲ့1000 nit ထိရတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့တော်တော်အလင်းကိုလုံလုံလောက်လောက်ထုတ်ပေးနိုင်တဲ့ panel တစ်ခုဖြစ်တယ်လို့ပြောလို့ရတယ်။ကျွန်တော် processor အနေနဲ့ MediaTek Helio G99 ကိုအသုံးပြုပေးထားတယ်။ RAM က 8GB RAM 8GB ကိုမှကျွန်တော်တို့က memory extension 8GB အသုံးပြုလို့ရတာဆိုတော့ RAM 16GB အထိတိုးပြီးတော့သုံးလို့ရမယ် Android version 12နဲ့လာမယ်နောက် internet storage အနေနဲ့ကတော့ကျွန်တော် 256GB နဲ့လာတာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကျွန်တော်တို့သူ့ရဲ့ရှေ့ဘက်မျက်နှာပြင်မှာဒီချင်းနဲ့ bezel တွေကတော့နည်းနည်းထူတဲ့အနေအထားမှာရှိတယ်ဒီအောက်ချင်းလေးကတော့နည်းနည်းကြီးတယ်ပေါ့နော်ကင်မရာ selfie punch hole လေးကိုဒီဘယ်ဘက်တောင်းလေးမှာကပ်ပေးလိုက်တာတော့ကျွန်တော်က personal ရသဘောကျတယ်။ဘာလို့ဆိုကျွန်တော်တကယ်လို့ game ဆော့မယ်ဆိုဒီလိုမျိုး game ဆော့တဲ့အနေအထားတစ်ခုမှာဆိုရင်ကျွန်တော်တို့အနေနဲ့ကfull screen full view ကိုသုံးနေရတယ်ဆိုတဲ့ခံစားချက်ကိုရတယ်။အစမ်းတော့ကျွန်တော်တို့ဒီမှာ speaker တစ်လုံးပဲပါတယ်ပေါ့နော် mono speaker ပဲ။ဒီနှုန်း9သိန်းဝန်းကျင်မှာတော့ dual stereo speaker လေးပါလာရင်ပိုကောင်းမယ်။နော်။နောက်ကျွန်တော်တို့200ပေါ့နော် volume ကိုကျွန်တော်တို့ 200% လေးထည့်လို့ရတယ် extra volume လို့ပါလာပါတယ်
ပါလာတဲ့ speaker လေးကတော့အတန်လုံးလုံးလေးနဲ့နားထောင်လို့ကောင်းတယ် bass တန်လည်းမဆိုးဘူးဒါပေမဲ့ကျွန်တော်9သိန်းပေးရပြီးတော့ stereo speaker ပါလာရင်တော့ကောင်းမယ်ပေါ့နော် dual speaker လေးထည့်ပေးလိုက်ရင်တော့ဒီမဲ့ speaker တစ်လုံးနဲ့ထည့်ပေးထားတယ်အဲ့ဒီတစ်ချက်ရှိမယ်နောက် display ဘိုင်းပေါ့ Super AMOLED display ကိုသုံးပေးထားရတယ်ညီရုပ်ထွက်တွေ color saturation တွေကြည့်ရတာတော့အဆင်ပြေတယ်နော်ဆို viewing angle ဆိုရင်လည်းအများကြီးရတယ်ပေါ့နော်ဒါ brightness ကကျွန်တော်အပြည့်အောင်မတင်ထားဘူးเนาะအဲ့တော့ viewing angle လေးဒီလိုကြည့်လိုက်။ခေါင်းကြည့်နေဟိတ်ဆိုရင်တော့အများကြီးရတယ်။ဒါကတော့ကျွန်တော် Realme 10မှာမြင်တွေ့ရမယ့်ရုပ်ထွက်နဲ့အတန်တွေပါပြီးရင်ကျွန်တော်ကင်မရာပေါ့နော်ကင်မရာကတော့ပါတဲ့ feature လေးကျွန်တော်အရင်ကြည့်လိုက်အောင်ပေါ့9 move ပါမယ် stream move ပါမယ်နောက် video ကတော့ကျွန်တော် 1080p အများဆုံးရိုက်လို့ရမယ် selfie camera အနေနဲ့လည်း 1080p ကအများဆုံးပဲအဲ့တော့ပုံမှန်မိုးထဲမှာဆိုရင်တော့ pro move ပါမယ် panorama move ပါမယ် movie ပါမယ် movie ကတော့ကျွန်တော်အတူလေးရိုက်တဲ့အခါမှာ dual view video ပါမယ်slow mo ပါမယ် time lapse ပါမယ် time shift ပါမယ်ဒါသူ50 megapixel နဲ့ကျွန်တော်ရိုက်ထားတဲ့ပုံလေးပေါ့နော်ရလာတဲ့ပုံလေးတွေကတော့ saturation ကောင်းတဲ့ပုံလေးတွေရတာကိုတွေ့ရတယ်သူကကျွန်တော်တို့အယောင်အနေနဲ့ပြောရမယ်ဟိဆိုရင်တော့ saturate ဖြစ်တဲ့ color ဘက်ကိုသွားတယ်အရင် over saturate တော့မဖြစ်ဘူးပေါ့နော်ဒီကျွန်တော်တို့ဒီမှာရိုက်လာတဲ့ပုံလေးတွေလည်းဒီဘက်မှာပုံအကြီးနဲ့ကျွန်တော်ပြပေးမယ်ပေါ့ဟို camera sensor ကတော့အမှန်တိုင်းပြောရရင် Realme 9မှာပါတဲ့ camera sensor ကိုပို့ပြီးသဘောကျတယ်။ဒါပေမဲ့ तू ကဒီထဲမှာပါတဲ့ sensor နဲ့ပဲ image processing ဘိုင်းအနေနဲ့ကောင်းအောင်ပုံတွေကိုပြန်ထုတ်ပေးတာတော့တွေ့ရတယ်။ဒီတိုင်းပေါ့ဗျာပုံမှန် point and shoot ရိုက်လိုက်ထွက်လာတဲ့ပုံဒီကောင်းတယ်။ဒါပေမဲ့ဆွဲကြည့်လိုက်မယ်ဟေးဆိုရင်တော့ရုပ်လေးတွေမှာနည်းနည်း noise လေးတွေထားတာရှိတယ်။ပုံရိပ်ပုံမှာပေါ့နော်။ဒါဆိုကျွန်တော်ဒီလို color board လေးတွေပေါ့နော်။ color board နဲ့ရိုက်ထားတဲ့ပုံလေးတွေလည်းလှလှပပထွက်တယ်။အယောင်ကတော့ကျွန်တော်ပြောသလိုပဲပေါ့နော်။ तू ကဒီရိုက်လိုက်တဲ့အယောင်တွေမှာတော့သူ AI မှုကတော့ saturation ဖြစ်အောင်ပုံကိုဆွဲတင်ပေးတယ်။ Realme 9လောက် over saturate ဖြစ်အောင်တော့မတင်ပေးဘူးပေါ့နော်။ selfie ပုံတွေမှာလည်းကျွန်တော်တို့ဒါအလင်းရောင်ကောင်းကောင်းရတယ်ဆိုရင်ထွက်လာတဲ့ result ကကောင်းတယ်။နောက်ဒီလိုမျိုးကျွန်တော်တို့ against the light ရိုက်တဲ့နေရာမှာတော့ရိုက်လို့ရတယ်။သူက bokeh flare portrait လို့ခေါ်တာပေါ့နော်။ဒါပေမဲ့ noise ထားတယ်ကျွန်တော်တို့ထွေထူးမရှိဘူးပေါ့နော်ကျွန်တော်ရိုက်တဲ့ပုံလေးပုံမှန်ရိုက်တဲ့ဟာအလင်းရောင်ရတဲ့နေရာမှာဆိုရင်ကောင်းကောင်းရတယ်လို့ပဲပြောချင်တယ်ဒါပဲပေါ့အဲ့တော့ camera sensor နဲ့ပတ်သက်ပြီးတော့အများကြီးအထွေထူးတော့ပြောစရာမရှိဘူးပုံမှန်ပဲ mirroring တစ်လုံးမှာရှိတဲ့ result ပဲရတယ်ပေါ့နော် Realme 9 camera ကိုတော့ကျွန်တော်ကပို့ပြီးတော့သဘောကျတယ်ကျွန်တော် mobile လေးချမ်းဆော့မယ်ဆိုရင်တော့သူက ultra ထိပွင့်ပါပြီ high ultra ရပါတယ် Realme 9မှာပါဝင်တဲ့ game မှာဆိုရင်လည်းကျွန်တော်တို့ balance လား low power မှုလား pro game မှုလားရွေးလို့ရမယ်။နောက် game focus mode တွေ့နော်ဒီမှာ screen recording, text optimization, နောက် voice changer, quick start နောက် system setup ဘာညာအားလုံးကိုကျွန်တော်တို့ဒီမှာဘယ်လောက် FPS နဲ့အလုပ်လုပ်နေတော့ဘယ်လောက် GPU ဘယ်လောက် CPU နဲ့အလုပ်လုပ်နေတော့တခါလဲလေကြည့်လို့ရတယ်ပေါ့။လောလောဆယ် G99 SoC ဒီမှာရတဲ့ graphic performance မှာပဲ HD မှာဆိုရင် high ရမယ် balance မှာဆိုရင် ultra ထိရမယ်smooth ultra ထိရမယ်ပေါ့ကောင်းကောင်းဆောက်လို့ရတယ်နောက်သူ့ပါတဲ့ gyroscope ကလည်းပေါ့တယ်ဆိုတဲ့အထဲမှာတော့ပါတယ်နည်းနည်းလေးတစ်ချက်ပဲလို့စားမမချင်းမှာနည်းနည်းလေးထောက်လေးဖြစ်တာအရင်လေးလုံးဝလေးပင်နေတာတော့မဟုတ်ဘူးကျွန်တော်တို့ပဲကြီးတွေကဒါ gyro setting တွေပါပြီးပြင်လိုက်တဲ့ဟိဆိုရင်လည်းပိုတွက်လာတဲ့အနေထားတော့ရှိရပါတော့သူ CC လေးပေါ့လေးလိုလေးအဲ့တော့ gyro ကောင်းတယ်ဆိုတဲ့အထဲမှာတော့ပါတယ်ပေါ့နော်အကောင်းဆုံးတော့မဟုတ်ကောင်းတယ်ဆိုတဲ့အထဲမှာတော့ပါတယ်သူဈေးဝင်ကျင်ပေါ့နော်ကျွန်တော်တို့ဒီထဲမှာစောင့်နေကြဆိုရင်တော့အဆင်ပြေသွားပါလိမ့်မယ်ဒါသူ့ရဲ့ gyro ပါ Realme 10လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရမယ်ဟိဆိုရင်သူ့ design အသားနာကတော့လုံးဝလမ်းနေနောက် gaming performance daily use သုံးဖို့အတွက်ကတော့ G99 ဟာလောလောဆယ်အနေထားမှာတော့ကောင်းတဲ့ထဲမှာပါတဲ့ SoC တစ်ခုဖြစ်တယ်ပါတဲ့ camera တွေက sensor ဘိုင်းအရတော့အရင်သဘောမကျဘူးဆိုပေမဲ့ရိုက်ရင်ထွက်လာတဲ့သူ့ရဲ့ processing ကတော့တော်တော်အဆင်ပြေတယ်ကျွန်တော်တို့ပုံရိုက်လိုက်ပေါ့နော်ကိုချိန်လိုက်တဲ့အချိန်မှာလှတာမလှတာportrait တွေရိုက်တဲ့အချိန်မှာခဏအသာထား
ရိုက်ပြီးပြီဆိုတာနဲ့ကိုကလက်ငယ်အောင်ကံပြီးရိုက်လင်းအောင်ရတဲ့နေရာမှာသာရိုက်ကောင်းကောင်းပုံရိပ်လှလှလေးတော့ထွက်ပြီးတာကိုတွေ့ရတယ် global version ဖြစ်တာနဲ့အညီကျွန်တော်တို့ Google service ဘာညာအားလုံးကိုအလွယ်တကူအသုံးပြုလို့ရတယ်ဈေးနှုန်းကတော့9သိန်းပေါ့အပြည့်ရှာပြီးပြောရမယ်ဆိုရင် ultra wide lens မပါလာတာ camera sensor weight shot ထားတာ Realme 9 တုန်းကတော့ under display fingerprint ဖြစ်လာပြီးဒီမဲ့ side mount fingerprint ဖြစ်သွားတာရဲ့ stereo speaker ရဲ့မပါတာဟာ Realme 10လေးရဲ့အားနည်းချက်ပါလို့ပြောရင်လည်းဒီနေ့ unboxing ကိုဒီမှာနဲ့ဆုံးသက်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ